ရွှေရောတော့ဟိုကဒီနေ့ကတော့ဟာလာဟိုမျိုးစစ်တက်ပေါ့နော်တခါတခါဟာလာနောက်အသက်ကလေးပေါ့နော်အဲ့ဒါလက်ပါတယ်ပြီးတော့နှုတ်ပညာရှင်တွေရဲ့ရင်သွေးတွေပါလာပေါ့နှစ်ခုရောထားပါဒီနေ့ကလည်း music တက်တင်ရွေးတယ်လေခုကြတော့ဒီနေ့ကတော့ဟိုပါပေါ့ဟိုရင်သွေးမဟုတ်ပဲနဲ့အစ်စ်တွေလည်းပါလာမလို့ဟိုပေါ့တခုတခါရေးတာကိုရွေးဖို့အချိန်လည်းမရတာလည်းပါတယ်အဲ့တော့ဟိုတော့ပေါ့ရန်လေးရမစရမမှုတိုင်ပင်ပြီးတော့အဲ့ဒါ group ရဲ့ရင်သွေးတွေဘလူရှိရဘလူရှိရတိုင်ပင်ပြီးရွေးထားတာပါတခုတခါရေးကြောင်ညာပြီးတော့ဟိုပါရွေးချက်ထားတာမဟုတ်ဘူးပေါ့နော်အဲ့တော့ကြံခဲ့လူတွေလည်းအများကြီးရှိမှာပေါ့အလူပညာသမားရဲ့ရင်သွေးတွေသားသမီးတွေအများကြီးရှိတယ်လေဒီမဲ့အဲ့လိုပုံပုံတထိန်အကြောင်းကြားပြီးတော့ရွေးတာမဟုတ်တဲ့အတွက်ဟိုအချို့တည်းကြံ့နေမှာပေါ့နော်မဆုလို့လည်းဟိုလက်လန်းမိတလောက်ပေါ့နော်မိပြီးတော့ရွေးထားတာပါဘာပါဆောက်ပေါ့နော်အဲ့ဒီစပါဝင်အစားရွေးရှိခဲ့တဲ့ဘသူတွေရောပါပုံမလေးတဲ့အဲမဆုလို့ဆိုရောင်ပါလေမိုးမြောက်ပါလေမစစ်ပါလေပြမအီးပေါ့နော်မအီးရတော့သူကတော့ဟိုသင်ကြားယူသူကအဓိကပေါ့နော်ကိုနေတော့လည်းလည်းမရဘူးလိုက်တယ်ပေါ့ဟုတ်တယ်ဟုတ်တယ်မပါနဲ့ပါဖြစ်တယ်ဒီနေ့ရှိတဲ့သတိတွေလည်းပါတယ်သူတို့ကကျွန်တော်စမှာတော့ဒီလေးရှိတယ်အဲ့ဒါအစ်စ်နေရောပြောချင်တယ်ဆိုတော့အဲတကယ်ဆိုအဲ့လိုမျိုးရွေးမယ်ဆိုရင်တော့လိုအပ်တာတော့အစည်းအဝေးနေပြီးတော့အကြောင်းကြားထားပေါ့ပေါ့ကျင်းညာထားပို့ကောင်းတာပေါ့နော်အဲ့လိုက်စင်းရင်းပြရတာအဲ့ထက်ဟိုပေါ့ဟိုအစီပြဲလူတွေရွေးရမှာပေါ့နော်ခုကျတော့ဟိုသူတိတာရှိရကိုမတိတာရှိရအဲ့လိုမျိုးပေါ့နော်အားကြောင့်ကြံခဲ့လူတွေရှိမှာပေါ့ဟုတ်အဓိကတော့ဟိုနှစ်တိုင်းလိုပါပဲသူတို့လမ်းလျှောက်ပုံအပြုံးလေးနေပြအဓိကတော့ဒီလူကြီးရှိမှဒီအပေးယူပေါ့နော်အပေးယူပြီးဘလိုလေးရက်နေရမယ်မျက်နှာလေးဘလိုဆွေးဖြောင်းပြောရမယ်ကာတော့ကတရားလေးအဲ့လိုပုံဟိုဟိုပေါ့တခုခုပြေးဆိုတဲ့အဲ့လိုခါလေးမျိုးအဲ့လိုမျိုးပေါ့ဒါလေးအသင်ပါပေါ့ဟိုတိတ်မစိမ့်တဲ့မလုပ်ပေမဲ့မစိမ့်ရအောင်ပေါ့နော်သူကအဖေမိနေရဒီလောကကိုဟိုတိတ်ပြီးတော့ဒူလာနေမပါအောင်ဒီမဲ့ဒီခက်ကလေးလည်းဟိုပေါ့တင်တက်မြန်တဲ့ကလေးကြီးပါမယ်တိတ်ပြီးတော့ဟိုပါပေါ့အခက်အခဲတော့ရှိမှမဖြစ်ပါဘူး